မင်္ဂလာနိုင်ငံလူနိုင်ငံသားများကိုစိတ်နှစ်ပါကြီးလုံယုံရပါစေလို့ BBTV ဖွဲ့သားများကဆုတောင်းလ ය ပါတယ်။အခုချိန်ကစာပြီး BBTV သတင်းများကိုကြေညာပြေတော့မှာဖြစ်ပါတယ်။ကျွန်တော်အားတော့ခင် ᱹ လို့ပါ။မြို့သားညီညွတ်ရေးအစိုးရက Federal ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေမူခြမ်းကိုရေးဆွဲပြီးဖြစ်ပြီး အစိုးရအခြေခံဥပဒေမူကျမ်းရေးဆွဲရေးလုပ်ငန်းကိစ္စအဝါဘာကိုကြီးကြပ်ပေးမယ့်ကော်မရှင်တရပြွယ်စည်းလိုက်တဲ့တည်ရင်ကိုတင်ပြပေးမှာဖြစ်ပါတယ်။မနေ့ကပြုတ်လုပ်တဲ့မြို့သားညညရေးအစိုးရအဖွဲ့အစည်းဝေး6ချောင်းမြင့်ဆောင်2021မှာဖေရယ်ပြည်တော်စုရေးရာဝန်ကြီးဌာနကတင်သွင်းခဲ့တဲ့ဖေရယ်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းဇင်းကိုအတည်ပြုခဲ့ပြီးဖွဲ့စည်းပုံရေးဆွဲရေးလုပ်ငန်းကိစ္စအဝါဘာကိုကြီးကြပ်ပေးမယ့်ကော်မရှင်တရဖွဲ့စည်းခဲ့တာဖြစ်ပါတယ်။ အစိုးရဖေရယ်ပြည်တော်စုဖွဲ့စည်းပုံခြေကံဥပဒေမူကြမ်းရေးဆွဲရေးလုပ်ငန်းကြီးကြပ်မှုကော်မရှင်မှဥက္ကဋ္ဌအဖြစ်ဒုတိယသမ္မတဒူဝါလက်ရှိလာဒုတိယဥက္ကဋ္ဌအဖြစ်ပြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းအဘဘဝင်များအဖြစ်ပြည်တော်စုဝန်ကြီးများကစောင့်ရက်ကြမှာဖြစ်ပြီးအထူးရင်မှုအဖြစ်ဖေရယ်ပြည်တော်စုရေးရာဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာလျှံမုံစာခေါင်တွဲဘက်အထူးရင်မှုများအဖြစ်ဖေရယ်ပြည်တော်စုရေးရာဝန်ကြီးဌာနမှာဒုတိယဝန်ကြီးများဖြစ်ကြတဲ့ဦးချစ်ထွန်းနဲ့မန်းဝင်းထူးတို့ကတောင်းယူစောင့်ရက်မှာဖြစ်တယ်လို့သိရပါဗျာ ဖရဲပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေပထမမူကြမ်းကို2021ခုနှစ်မေလမှအောက်တိုဘာလအတွင်းအပြီးရေးဆွဲကြမှာဖြစ်ပြီး2021ခုနှစ်ဒီဇင်ဘာလမှာမူကြောရေးဆွဲပြီးစီးနိုင်ရေးဆောင်ရွက်ကြမှာဖြစ်တယ်လို့လဲသိရပါတယ်။ဒီလိုရေးဆွဲရမှာလွတ်လပ်မှု၊တန်းတူညီမျှမှုနဲ့တရားမျှတမှုတို့ကိုအခြေခံပြီးဒီမိုကရေစီရေအမျိုးသားတန်းတူရင်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးများကိုအာမခံချက်ပေးရေးပြီးရေး ဖေရီဒီမိုကရေစီပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းမှာထည့်သွင်းရေးဆွဲဖို့ရည်ရွယ်တယ်လို့သိရပါဗျ။အခုဆက်လက်ပြီးအမျိုးသားညီညွတ်ရေးအစိုးရလူခွင်ရေးဆန္ဒပြပြည်တော်စုဝန်ကြီးဥက္ကောင့်မျိုးမင်းနဲ့မြန်မာနိုင်ငံဆန္ဒပြကုလသမဂလူခွင်ရေးဆုံဆံ့စစ်ဆေးရေးအရာရှိမစ္စတာတွန်အင်ဒရူးကိုတွေ့ဆုံခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်တော်စုသမရမြန်မာနိုင်ငံ အမျို ya, si ya, းသားည um um si si, ီညွတ်ရေ crawl, one, one, the elder, the able, e, una, းအစို aman, းရလူခွင်ရေးဆိုင်ရာပြည်တော်စုဝန်ကြီးဦးအောင်မြို့မင်းနဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင်ရေးစုံစမ်းစစ်ဆေးရေးအရာရှိမစ္စတာတွန်အင်ဒရူးဦးဆောင်တဲ့အဖွဲ့တို့နေလဆက်ရှင်နေ့ကတွေ့ဆုံခဲ့တယ်လို့သိရပါတယ်။အစည်းအဝေးမှာမစ္စတာတွန်အင်ဒရူးကမြန်မာနိုင်ငံရဲ့လက်ရှိလူခွင်ရေးအခြေအနေများအပေါ်စီမံဆောင်ရွက်လျက်ရှိတဲ့လူခွင်ရေးဆိုင်ရာစုံစမ်းစစ်ဆေးရေးလုပ်ငန်းစဉ်အကြောင်းကိုတင်ပြခဲ့ပြီးလက်ရှိဆောင်ရွက်လျက်ရှိတဲ့လုပ်ငန်းကိစ္စရများမြန်မာနိုင်ငံဆိုင်ရာလူခွင်ရေးအထူးစုံစမ်းစစ်ဆေးရေးအထူးအရာရှိရဲ့ လုတ်ပိုင်းခွင်းတဲ့အကြီးခုလသမတ်ကလူခွန်ကြီးကောင်းစီနဲ့ထွေထွေညီလာခံတို့မှာရှေ့ဆက်လုတ်ဆောင်တဲ့လုပ်ငန်းအစီအစဉ်တွေကိုဆွေးနွေးခဲ့တယ်လို့သိရပါပါတယ်။ဒီရောင်စုဝင်းကြီးဥအောင်မြို့မင်းကအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ဒုခွန်ကြီးဆံရကိစ္စရံများကိုယူခုထက်ပုံမူပြီးလေးစားလိုက်နာတဲ့အစိုးရဖြစ်စဉ်ရဲ့ပြင်းစင်းဆောင်ရွက်လျက်ရှိကြောင်းကဘာကအာယုံဆိုင်နေသည့်အချိုးသောအကြောင်းအရာတွေနဲ့ပတ်သက်ပြီးရက်ဒီချက်မြည်းခဲ့သူထားရှိသည်ကိုမကြမ်းမီကာလအတွင်းတိကျခိုင်လုံပြည့်စုံတဲ့ထုတ်ပြန်ကြညာချက်တွေထုတ်ပြန်ပြီး လုပ်ငန်းများဆောင်ရွက်သွားမှာဖြစ်ကြောင်းတစ်ချိန်တည်းမှာလက်ရှိဖြစ်ပေါ်နေတဲ့လူခွန်ရီချိုးပေါမှုများကိုမမိမပြောက်ပဲအမှန်တရားကိုရှာဖွေနိုင်ရန်နဲ့တရားမျှတမှုပြန်လည်ဖော်ဆောင်နိုင်ရန်အတွက်လုံဆောင်နိုင်တဲ့လုပ်ငန်းစဉ်များလုပ်ဆောင်နေကြောင်းရှင်းလင်းပြောကြားခဲ့တယ်လို့သိရပါပါတယ်။မြန်မာနိုင်ငံဆိုင်ရာလူခွန်ရီအထူးစုံစမ်းစစ်ဆေးရေးအရာရှိကမိမိတို့ရဲ့လုပ်ပိုင်းခွင့်နဲ့အညီအချက်လက်များစုံစမ်းစစ်ဆေးလျက်ရှိကြောင်းလူခွန်ရီချိုးပေါမှုများကိုအငြင်းဆုံးရပ်တန့်နိုင်မယ့်အချမ်းပြကြံများကိုဆင်ဆာမပြတ်လုံဆောင်နေပါကြောင်း UNIG အဆိုအရအနေဖြင့်ယခုကဲ့သို့လူခွင့်ရည်နဲ့ပတ်သက်ပြီးပူပေါင်းလုံဆောင်နိုင်ရအတွက်ပိုမိုပြီးပြတ်သားခိုင်မာတဲ့ရည်တီချင်များထားရှိဒီကိုသိရှိရသည့်အတွက်ဝန်သာကျူစွာဘာကြောင့်ရှေ့ဆက်ပြီးကုလသမဂ္ဂရဲ့လုံထုံးလုံနည်းရန်နေရာများကိုထိထိရောက်ရောက်တုံ့ချပြီးမြန်မာနိုင်ငံရဲ့လူခွင့်ရည်ကိစ္စများကိုအငြင်းဆုံးရည်ထက်နှံ့ရည်နဲ့ပူပေါင်းဆောင်ရွက်နိုင်တဲ့လုပ်ငန်းများပေါ်ဆောင်နိုင်ရအတွက်လက်တွေ့လုံဆောင်သွားမည်ဖြစ်ကြောင်းဂရီဘီပြောကြားခဲ့တယ်လို့သိရပါပါတယ်။ ကျန်းဖက်စစ်တဲ့ရ်ရဲ့အင်တာနက်ထိန်းချုပ်ရေးကိုကူညီမပေးကြဘူနိုင်ငံတကာပြိပခလေလာစောင့်ကြည့်ရေးအဖွဲ့ကတိုက်တွန်းလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အာနာသိန်းရဲ့ကျန်းဖက်လူသက်စစ်တဲ့ရ်ရဲ့အင်တာနက်ထိန်းချုပ်ရေးကိုကူညီပံ့ပိုးတာမျိုးမလုပ်ကြဘူနိုင်ငံတကာပြိပခလေလာစောင့်ကြည့်ရေးအဖွဲ့ ICG ကလေလာဆက်ရှင်နေ့ထုတ်စိရင်ခန်းဆာမှတိုက်တွန်းထားပါတယ်။အကျန်းဖက်လူသက်စစ်တဲ့ဟာဖေဗူလာ၁ရက်နေ့အာနာသိန်းစင်မှဖုန်းနဲ့အင်တာနက်လိုင်းတွေကိုခိတ္တဖျက်တော့ခဲ့ပေမဲ့ နောက်ပိုင်းဆန္ဒပြမှုတွေတနိုင်ငံလုံးနှိပါပေါ်ပေါက်လာတာကြောင့်အစံဖက်နှိမ့်နှင်းခဲ့ပြီးတကောင့်ထွေအစံဖက်နှိမ့်နှင်းတပ်ဖြတ်နေတဲ့ရုပ်သံဗီဒီယိုဖိုင်တွေသတင်းဌာနတွေနဲ့လူမှုကွန်ရက်တွေမှာပြန့်နှံ့ခဲ့ပါလေ။ဒါကြောင့်လဲအင်တာနက်အသုံးပြုနိုင်မှုကိုတစဉ်ချင်းဖြတ်တောက်ခဲ့တာဖြစ်ပါလေ။အစံဖက်စေအုစုဟာပြည်တွင်းရဲ့ချင်းနေရဲရဲကိုထိန်းချုပ်ဖို့အင်တာနက်လိုင်းတွေကိုအစောပိုင်းမှာအယာယီဖြတ်တောက်ပြီးဥပဒေပြင်ဆင်ချက်တွေထုတ်ပြန်ခဲ့ပေမဲ့ထင်သလောက်အားရရောက်ခဲ့ခြင်းမရှိဘူးလို့ ICG ကပြောပြထားပါလေ။ CEO စူဟာပြည်တွင်မှာပဲတုံးနိုင်တဲ့ intranet snick ကိုစတင်နေပေမဲ့မရှိမဖြစ်ဝန်ဆောင်မှုတွေလောက်မှလားအသုံးပြုနိုင်မှာဖြစ်တဲ့အတွက်နိုင်ငံစည်းဝါရေးကိုကြီးမားတဲ့တယောက်မှုတွေရှိလာနိုင်မယ်လို့လဲ ICG ကထောက်ပြထားပါသေးတယ်။အင်တာနက်ပိတ်လိုက်ခြင်းအပြင်ပြည်သူတွေရဲ့အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေအခက်အခဲဖြစ်စေနိုင်တဲ့အတွက်နိုင်ငံကနီးပညာ community အနေနဲ့မြန်မာစစ်တပ်ရဲ့ကြိုးပမ်းမှုကိုအပြည့်ထောက်ခံတာမျိုးမဖြစ်အောင်ဝိုင်းဝန်းဆောင်ရွက်ပေးကြဖို့နဲ့ပိတ်ထားတဲ့အင်တာနက်ကိုကြော်ပြီး အသုံးပြနိုင်ဖို့ VPN ကွန်ရက်တွေကိုမြန်မာပြည်သူတွေပိုပြီးလလန်းမြီအောင်ချက်ထွင်ပေးကြဖို့လေ ICG ကတိုက်တွန်းထားပါတယ်။နိုင်ငံတကာအတိုင်းအတိုင်းအနေနဲ့အချမ်းဖက်ဆီဥစုနီးပညာဆော့ဝဲတွေပြည့်စစ်ကိရိယာတွေရောင်းချတာမျိုးမလုပ်ကြဖို့ဂျာခံကတဆင့်ဝယ်ယူတာမျိုးမလုပ်ဆောင်နိုင်အောင်တားမြစ်ကြဖို့ကိုလေတိုက်တွန်းထားတယ်လို့သိရပါပါတယ်။ ဆလဘီအကျန်းဖက်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးလာမဲ့ဒုက္ခသည်တွေအွဲ့ ਨੇ ဇတ်တွေကိုဖွင့်ထားပေးဖို့ UNHCR အကြီးအကဲတိုက်တွန်းလိုက်တဲ့သတင်းကိုတင်ပြပေးမှာဖြစ်ပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးုံ UNHCR ကဂျနီဗာမှာပြုလုပ်တဲ့မနေ့ကသတင်းစာရှင်းလင်းပွဲမှာအကျန်းဖက်တိုက်ခိုက်မှုတွေကြောင့်မြန်မာနိုင်ငံကထွက်ပြေးလာကြတဲ့ဒုက္ခသည်များအွဲ့ ਨੇ ဇတ်တွေကိုဖွင့်ပေးထားဖို့ UNHCR အကြီးအကဲ ဖလစ်ပိုဂရန်ဒီကမြန်မာနိုင်ငံရဲ့ indigenous နိုင်ငံတွေကိုတိုက်တွန်းပြောကြားခဲ့တယ်လို့သိရပါတယ်ခုနကသမကအထွေထွေတွင်းမှုချုပ်ကလည်းအကျဉ်းဖက်တိုက်ခိုက်မှုတွေကိုရပ်တန့်ဖို့တိုက်တွန်းခဲ့ပြီးပါပြီကျွန်တော်တို့ UNAC ရဲ့အဖွဲ့အစည်းကတော့ဒီအကျဉ်းဖက်တိုက်ခိုက်မှုတွေကနေထွက်ပြေလာတဲ့မြန်မာနိုင်ငံသားတွေအတွေ့ ਨੇ ဇက်တွေကိုဖွင့်ထားပေးဖို့မြန်မာနိုင်ငံရဲ့ indigenous နိုင်ငံတွေအထူးသဖြင့်ထိုင်းနဲ့အိန္ဒိယနိုင်ငံတွေကိုတိုက်တွန်းကြင်ပါတယ်ဒါပြင်လက်ရှိမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့နိုင်ငံကြီးအကြက်တဲကိုဖြေရှင်းဖို့ကြိုးစားရင်းနဲ့ ရ ेंजर ဒုက္ခသည်တွေရဲ့ရွေးကိုနေရုံမတော်ဖို့အရေးကြီးပါတယ်လို့ဖလီပိုဂရန်ဒီကပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာအာနာသိမှုဖြစ်ပွားပြီးနောက်စီဒီအမ်ကပ ான் ဝင်လာတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့လွတ်တော်အမတ်တချို့ဟာအိန္ဒိယနိုင်ငံနဲ့ထိုင်းနယ်စပ်တွေဆီထွက်ပြေးတင်းရှောင်လာကြတာဖြစ်ပြီးမြန်မာနိုင်ငံရဲ့နေနမိတ်ချင်းထိစပ်နေတဲ့အိန္ဒိယနိုင်ငံနီဆိုရန်ပြည်နယ်ထဲမှာဆိုးရင်ထွက်ပြေးခိုးလုံနေသူအရေးတွက်ဟာတထောင်ခွဲလောက်ရှိပြီလို့အိန္ဒိယတာဝန်ရှိသူတဦးက ရိုက်တာတဲ့ရင်ဌာနကိုပြောကြားခဲ့ကြောင်းမနိကတဲ့ရင်မှာဖော်ပြထားပါတယ်။ဒါအပြင်ချင်းပြည်နယ်မင်းတပ်မြို့မှာအချမ်းဖက်စစ်ကောင်းစီရဲ့စစ်ရေးတိုက်ခိုက်မှုတွေကြောင့်အိန္ဒိယဘက်ကိုထွက်ပြေးလာသူအရေးအတွေ့တိုးလာနိုင်မယ်လို့လဲယူဆကြောင်းအဆိုပါအိန္ဒိယတောင်းရင်ရှိသူကပြောပါရတယ်။အလားတူချင်းပြည်နယ်နဲ့ဘေကိုးတိုင်အတွင်စစ်တပ်နဲ့ဒိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားစစ်ရေးပဋိပက္ခတွေပြန်လည်ဖြစ်ပွားလာပြီးနောက်ဒေသခံပြည်သူအနည်းဆုံး၅ ,000 ခန့်နေအိမ်စွန့်ခွာထွက်ပြေးခဲ့ကြရပြီး ဒီထဲကအမြောက်အများဟာထိုင်းနိုင်ငံဘက်ကိုထပစ်ခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာဖေဖော်ဝါရီလ၁ရက်နေ့နောက်ပိုင်းဖြစ်လာတဲ့ဖြစ်ပြတွေ့ကြောင့်အခြေအနေတွေပိုမိုရှုပ်ထွေးလာနေပြီး UNACIA အနေနဲ့ဒုက္ခသည်တွေလိုအပ်တဲ့အကူအညီတွေပေးနိုင်ဖို့လှုံ့ဆော်ရတာပိုမိုခက်ခဲလာတဲ့အကြောင်းနဲ့အခုအချိန်မှာမြန်မာနိုင်ငံကအကျက်တွေပြည်လေတော့အောင်ဖြည့်ရှင်းမှုအတွေ့အာယုံစုဆိုင်ပြီးလှုံ့ဆော်မှုလိုရတယ်လို့လည်း UNACIA အကြီးအကဲဖလစ်ပိုကရန်ဒီကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တယ်လို့သိရပါတယ်